တရုတ်နိုင်ငံသားရေးဝန်ကြီးဝမ်ယီဟာနိုင်ငံဆက်ဆံရေးနဲ့ဒေသဆိုင်ရာကိစ္စရပ်တွေကိုဆွေးနွေးဖို့အမေရိကန်ပြည်ထောင်စုဝါရှင်တန် DC မြို့တော်ကိုအောက်တိုဘာလ26ရက်နေ့ကရောက်ရှိလာခဲ့ပါတယ်။အမေရိကန်နိုင်ငံသားရေးဝန်ကြီးအန်တိုနီဘလင်ကင်အမျိုးသားလုံခြုံရေးအကြံပေးဂျိတ်ဆလီဗန်တို့နဲ့တွေ့ဆုံခဲ့ပြီးတောက်ကြနေ့မှာတော့အမေရိကန်သမ္မတဂျိုးဘိုက်ဒင်နဲ့တွေ့ဆုံခဲ့ပါတယ်။အမေရိကန်နိုင်ငံသားရေးဝန်ကြီးဘလင်ကင်နဲ့တွေ့ဆုံစဉ်တရုတ်နိုင်ငံသားရေးဝန်ကြီးကအခုလိုပြောဆိုခဲ့ပါတယ်။တာဝန်နဲ့ရော分歧有矛盾。那同时我也有。တရုတ်နဲ့အမေရိကန်ဟာအဓိကကြတဲ့အင်အားကြီးနှစ်နိုင်ငံဖြစ်ပါတယ်။သဘောထားကွဲလွဲမှုတွေမတူညီမှုတွေရှိနိုင်ပါတယ်။တပြိုင်တည်းထဲမှာပဲဘုံအကျိုးစီးပွားတူညီမှုတွေလည်းရှိနေပါတယ်။ဒါကြောင့်တရုတ်နဲ့အမေရိကန်ကြားဆွေးနွေးမှုတွေရှိရပါမယ်။ဆွေးနွေးမှုတွေကိုပြန်လည်စတင်ရုံနဲ့မကပဲနှဆိုင်နဲ့ဆွေးနွေးမှုတွေဖြစ်ရပါမယ်။ဘုံတူညီချက်နဲ့ပူးပေါင်းဆောင်ရွက်မှုတွေကိုအခြေခံခြင်းအဖြစ်တရုတ်နဲ့အမေရိကန်ဆက်ဆံရေးဟာကောင်းမွန်ပြီးတည်ငြိမ်တဲ့လမ်းကြောင်းပေါ်ကိုပြန်ရောက်လာနိုင်မှာပါရုရှားယူကရိန်းစစ်ပွဲတောင်တရုတ်ပင်လယ်ပြင်ထိုင်ဝမ်အရေးနဲ့တရုတ်ထောက်လှမ်းရေးမိုးပြံပူပေါင်းကိစ္စတွေနဲ့ပတ်သက်ပြီးတရုတ်နဲ့အမေရိကန်အကြားဆက်ဆံရေးမှာအခုအထစ်တွေဖြစ်ခဲ့ပါတယ်သမ္မတဘိုင်ဒန်ကနိုင်ငံသားရေးဝန်ကြီးဝမ်ယီကိုလက်ခံတွေ့ဆုံခြင်းပြောကြားရမှာတရုတ်နဲ့အမေရိကန်အကြားဆက်သွယ်ရေးလမ်းကြောင်းတွေဖွင့်ထားပြီးတာဝန်ယူမှုရှိတဲ့ဆက်ဆံရေးအောက်မှာနှစ်နိုင်ငံပြန်ဆိုင်မှုကိုစီမံဖို့တိုက်တွန်းခဲ့ပါတယ်။ဒါအပြင်အစ္စရေးဟာမတ်ပဋိပက္ခကြောင့်အရှေ့အလပိုင်းဒေသတွင်တင်းမာမှုတွေရှိနေချိန်မှာပဲနိုင်ငံတကာကိစ္စရပ်တွေမှာတရုတ်နဲ့အမေရိကန်ပူးပေါင်းဖြေရှင်းဖို့ကိုသမ္မတဘိုင်ဒန်ကပြောဆိုခဲ့ပါတယ်။လာမယ့်နိုဝင်ဘာလထဲမှာအမေရိကန်မှပြုလုပ်မယ့်အာရှပစိဖိတ်စီးပွားရေးပူးပေါင်းဆောင်ရွက်မှု APEC APEC ထိပ်သီးအစည်းအဝေးကိုသမ္မတရှီဂျင်ပင်တက်ရောက်ဖို့သမ္မတဘိုင်ဒန်ကဖိတ်ကြားထားပါတယ်။ How much အဖွဲ့ကိုငွေကြေးလက်နက်အဓိကထောက်ပံ့ပေးနေတဲ့အီရန်ဟာတရုတ်ရဲ့မဟာမိတ်ဖြစ်ပြီးတရုတ်ဟာအီရန်ကနေရေနံအများအပြားဝယ်ယူတဲ့နိုင်ငံလည်းဖြစ်ပါတယ်။ပါလက်စတိုင်းကိုလွတ်လပ်တဲ့နိုင်ငံအဖြစ်ထူထောင်ခွင့်ပေးပြီးအစ္စရေးပါလက်စတိုင်းနှစ်နိုင်ငံတည်ရှိရေးမူဟာလက်ရှိပဋိပက္ခဖြည့်ရှင်ရေးအတွက်အဓိကမူဖြစ်တယ်လို့တရုတ်သမ္မတရှီဂျင်ပင်ကအော်တိုဘာလ19ရက်နေ့တုန်းကပြောဆိုခဲ့ပါတယ်။သမ္မတဂျိုးဘိုင်ဒန်ကလည်းနှစ်နိုင်ငံတည်ရှိရေးမူကိုဆက်လက်ဆွဲကင်မယ်လို့မကြသေးမီကမှထပ်မံအတည်ပြုပြောဆိုခဲ့ပါတယ်။ဒါပေမဲ့အမေရိကန်နဲ့အနောက်တိုင်းမဟာမိတ်နိုင်ငံတွေကတော့ How much အဖွဲ့ကိုအချမ်းဖက်အဖွဲ့အဖြစ်ကြီးညာထားပြီး Israel ဘက်ကရပ်တည်သွားမယ်လို့ကြေညာထားပါတယ်။အခုလိုအချိန်မှာပဲဒီရက်သက်တပတ်အတွင်းတောင်တရုတ်ပင်လယ်ပြင်မှာထိတိုက်တင်းမာမှုဖြစ်နေတာကတော့တရုတ်နဲ့ဖိလစ်ပိုင်ဖြစ်ပါတယ်။အော်တိုဘာလ22ရက်နေ့တုန်းကဖိလစ်ပိုင်အနီးစပရက်ဒလီကျွန်းစုတွေတဲက Second Thomas Shoal ကျွန်းအနီးဖိလစ်ပိုင်ကမ်းဆောင်တပ်အကူရေရင်နဲ့တရုတ်ကမ်းဆောင်တပ်တင်းမော်တို့တိုက်မိမှုလို့ဖြစ်ခဲ့ပါတယ်။ဒါအပြင်အော်တိုဘာလ28ရက်နေ့ကလည်းတောင်တရုတ်ပင်လယ်ပြင်အတွင်းပြန်တန်းနေတဲ့အမေရိကန် B-52 ဘုံးကျဲလေယာဉ်အနီးတရုတ်တိုက်လေယာဉ်ဟာဆယ်ပေအနီးလောက်အထိအနီးကပြန်တန်းခဲ့ပါတယ်။ဒီလိုအပြုတ်အမှုတွေကိုဖိလစ်ပိုင်အစိုးရနဲ့အမေရိကန်အစိုးရကတော့ကန့်ကွက်ပါတယ်။တရုတ်ကလည်းဖိလစ်ပိုင်ဘက်ကရန်စတယ်လို့ဆွဆွဲထားပါတယ်။အမေရိကန်နဲ့ဖိလစ်ပိုင်အကြားစီးရေးမဟာမိတ်စာချုပ်ချုပ်ဆိုထားပြီးဖိလစ်ပိုင်ကိုအခြားနိုင်ငံတစ်ခုခုကတိုက်ခတ်ခဲ့ရင်ဖိလစ်ပိုင်ဘက်ကအမေရိကန်ကကူညီရမှာဖြစ်ပါတယ်။အမေရိကန်သမ္မတဂျိုးဘိုင်ဒန်ကလည်းတရုတ်ကိုတတိပေးထားပြီးဖိလစ်ပိုင်ဘက်ကနေကာကွယ်သွားမယ်လို့ပြောဆိုထားပါတယ်။အခုလိုအခြေအနေမှာပဲတိမမှုတွေရှိနေတဲ့အရှေ့အလယ်ပိုင်းပြဿနာနဲ့ပတ်သက်ပြီးလက်ရှိဆက်မှုစည်းပွားအင်အားကြီး9နိုင်ငံ G7 ရဲ့ဥက္ကဋ္ဌဂျပန်နိုင်ငံဟာထိညှိရပ်တည်ဖို့စူးစမ်းနေပါတယ်။အစ္စရေးကိုဟာမတ်စ်တွေဝင်ရောက်တိုက်ခိုက်ပြီးနောက်အော်တိုဘာလ10ရက်နေ့မှာဝန်ကြီးချုပ်ကီရှိဒါကအပြစ်မဲ့အရာသားတွေကိုတိုက်ခိုက်မှုအပေါ်အပြင်းထန်ရှုံးချကြောင်းဖော်ပြခဲ့ပါတယ်။ဒီပိုင်းနဲ့ထဲမှာပဲဂါဇာဒေသကအရာသားထိခိုက်ဒေဆုံးမှုတွေနဲ့ပတ်သက်လို့စိုးရိမ်မိတယ်လို့သူကပြောဆိုခဲ့ပါတယ်။ဂျပန်ဟာသူ့ရဲ့လောင်စာ90ရာခိုင်နှုန်းကျော်လောက်ကိုအရှေ့အလယ်ပိုင်းကတင်သွင်းနေတာဖြစ်ပါတယ်။အော်တိုဘာလ12ရက်နေ့မှာတော့ဂျပန်ပြောရေးဆိုခွင့်ရှိသူမတ်ဆူနိုဟီရိုကာဇုကဟာမတ်စစ်သွေးကြောင့်အဖွဲ့ရဲ့အကြမ်းဖက်တိုက်ခိုက်မှုလို့သုံးလုံးပြောဆိုရှုံချခဲ့ပါတယ်။တစ်ချိန်တည်းမှာပဲဂါဇာဒေသကအရတားဒုက္ခသည်တွေအတွက်ဒေါ်လာ10သန်းလှူဒန်းခဲ့ပါတယ်။ဂျပန်ကဟာမတ်အဖွဲ့ကို2003ခုနှစ်ကတည်းကအကြမ်းဖက်အဖွဲ့အဖြစ်ကြီးညာထားတာပါ။
အမေရိကန်ဥဆောင်ပြီး G7 နိုင်ငံအဖွဲ့ဝင်တွေက6နိုင်ငံဖြစ်တဲ့အင်္ဂလန်ပြင်သစ်ဂျာမနီကနေဒါအီတလီနိုင်ငံတွေကဟားမတ်စ်ရဲ့အကြမ်းဖက်တိုက်ခိုက်မှုကိုရှုံးချပြီးအစ္စရေးဘက်ကရပ်တည်ကြောင်းနှစ်ကြိမ်ထုတ်ပြန်ကြေညာခဲ့ပေမဲ့ဂျပန်ပါဝင်ခဲ့ခြင်းမရှိပါဘူးဂျပန်ဟာရုရှားယူကရိန်းအရေးမှာရုရှားဟာနိုင်ငံတကာဥပဒေတွေနဲ့တံပိုးတွေကိုလေဆာလိုက်နာမှုမရှိဘူးဆိုပြီးအမေရိကန်ဥဆောင်တဲ့မဟာမိတ်တွေနဲ့လက်တွဲပါဝင်တဲ့အာရှနိုင်ငံဖြစ်ပါတယ်လက်ရှိနိုင်ငံတကာအခင်းအကျင့်မှာရုရှားယူကရိန်းစစ်နဲ့အစ္စရေးဟားမတ်ပြည်ပခန့်တွေကြောင်းအခက်အခဲတွေကြုံတွေ့နေရကြောင်းဒီတစ်ပတ်အာရှနိုင်ငံရဲ့အစီအစဉ်မှာတင်ပြလိုက်ရပါမယ်